Some gentleman guy, some gold mining ex-wife of Gulurigin from Santa to Golder. Okay, and I don't know what, pulls a ball, clip me, everything looking very nice. I might know the Noga Navy, little Subsion 1, or Subsion 2, or Lu, and Katakli, General Poaching, Uma, General, BLCK block. QUT ကျူတီကုတ်ဆိုတဲ့နေရာကိုလမ်းပို့ခြင်းတယ်ပေါ့ဆက်မနက်တခုထဲမှာပဲကျွန်တော်ဧရိယာကြီးရှိမှာဥပမာဆိုကြပါစို့ကျွန်တော်တို့ရဲ့ဥပမာဆိုကြပါစို့ဟုတ်ဂျက်စကေရင်ကအဲဒီမှာတော့ကျွန်တော်လာပြီးတော့ဒေဗ်ကုတီဆောက်လိုက်မယ်၎င်းဒေဗ်ထဲမှာမှာဒေဗ်ရဲ့ ไฮจูကျွန်တော်တို့ဘလောက်ထားလိုက်မလဲဆိုတော့အခုနှစ်ရဖြစ်ဆွဲလို့ထားလိုက်မယ်ဝိတ်ကိုကြတော့နေလောက်ဖောက်ဆန်လို့ထားလိုက်မယ်ပြီးရင်ကျွန်တော်တို့ဘီစကီဂျီယောနီဘက်ဂရောင်းကိုဘလူးလို့ထားထားမယ်ဒီမှာကျွန်တော်ဘာမှမရေးပဲနဲ့ဟောဘာထားမလဲဆိုတော့ဆက်ရှင် 1 There we go, Piani say, so we are session Tongushi. And so the whole body line session three, you know, limit session three, drama, Poma session three, you know, whole line. Okay, you know, the post who died navy line session two, you know, limit session two, no? Okay, a little on loader of Chichi Lame, Angulae, Ankama, Ankalini, a little on Palo, and the general Huma party. I mean, the session lady, you look beyond me, or Lacan, we are so it, base, you know, on him. အဲ့တော့နောက်တင်ခဲ့တဲ့ကျွန်တော်ဆက်တွေ့မယ်ဒီတင်ခဲ့တာကတော့ဒီ subscription ကြီးအကြောင်းကိုဒီ fragment ကိုကျွန်တော်လှမ်းပို့ရနေနော် fragment ကြီးလို့ခေါ်တာနော်ဒီတစ်ချက်ကိုတစ်ချက်ကြည့်ထားနော် UI အပို့ရင် fragment လို့ပို့တယ်ဒါမှမဟုတ် type subscript ကပို့ခြင်းလဲလော်လော်လေးပဲကျွန်တော်တို့က fragment parameter polypara အထင်းမှာပဲကျွန်တော်ထည့်ပြီးတော့ပို့ချလိုက်တယ်နော်